Pabuddha Maitta Nidada Vichu. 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 Ami Yare. Moksu. Na Moksu. Nya Moksu. Nya Moksu Ye. Achao. Karali Sulaya. Panemi Sewa Vano Nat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 a. Hariya Panina Vidan. Hariya Panina Vidan. Nabana Vida Manuidi. Nabana Vida Manuidi. Nati Baba Agobado. Nati Baba Agobado. Panemi Sewa Vano Nata. Panemi Sewa Vano Nata. Hariya Panina Vidan. Hariya Panina Vidan. Nabana Vida Manuidi. Nabana Vida Manuidi. Nati Baba Agobado. Nati Baba Agobado. Panemi Sewa Vano Nata. Panemi Sewa Vano Nata. Hariya Panina Vidan. Hariya Panina Vidan. Nabana Vida Manuidi. Nabana Vida Manuidi. Nati Baba Agobado. Nati Baba Agobado. So you are. Panemi Sewa Vano Nata. Hariya Panina Vidan. Nabana Vida Manuidi. Nati Baba Agobado. ကျွန်တော်ဒီမှာရရှိရမှာအနာရှိရင်ဆေးရှိရမှာအနာရှိရင်ဆေးရှိရမှာဟုတ်တယ်ဟုတ်တယ်တချို့စကားတွေပါပြောလိုက်လို့ဟိုစောင်းပြောတဲ့သဘောမျိုးလို့တခုခုပြောလိုက်လို့တရားဟုတ်ကိုထိသွားတယ်ဟာငါတော့ငါ့ဘာသူရွေးသားတာပဲပြောတယ်ဒါပေမဲ့အနာရှိရလို့ဆက်လိုက်မှာပေါ့ဒါအနာရှိရလို့ဆက်လိုက်မှာပေါ့ဒါသူ့မှာအခန့်ရှိနေရင်ကိုပြောလိုက်တာနဲ့သူကတိုက်ဆိုင်နေသူကသူ့သားထိပြ ဒါငါဆောင်းပြောတာပဲအဲငါ့ကိုရွေးပြောတာပဲဆိုတာဖြစ်ကုန်တယ်ဟိုမှာပြိတ္တာတဲ့စကားပြောတာပဲဖြစ်ဖြစ်အဲတစုံတယောက်ကပုဂ္ဂိုလ်တူတယောက်ကိုမရွေးဘဲနဲ့ပြောလိုက်တဲ့အခါမှာတရားရဲ့ကိုသွားပြန်ထိကြတယ်ထိကြတဲ့အခါကျတော့အဲ့ထိကြခံရလို့အာဒါငါတမင်သက်သက်ဆောင်းပြောတာပဲအဲကဟိုပြောတဲ့လူကမရွေးဘူးမရွေးတဲ့အခါကျတော့ဟိုအနာရှိတဲ့လူကတော့ဆက်မှာပါဘုရားအနာရှိတဲ့လူကဆက်မှာပါဘ
ဆက်ပါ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 
ไอ้ตัวนี้ Konguda Maida Nidada with two Ero di Bane Mizi Wanona Maharia Panina with the Navana with the Manuidi Nadi Baba Agubado the Tigara Mesavia Willow and John of Madrendo Nidon Murechi Nuadi Konguda Maida Luke Mijare Nidara Zuraga Namusu Nadi Utong Bido eh? The Muan on Judy Namusu eh? Namusu John Bido eh? You're winning never, not by winning it. Tom Bioy. The Muan of Judy, Mosu, John Duke, order. Razaga, Kira, Ega, Ditti, did a way up, Lada, Bumika, Pala, Dela, Uri, Dirikabi, Arakanataya, Ega, Prisa, Ega, Dadu, Amanda, Midi, Wadia, Mana, Ega, Diva, Diana, Namani, Wanda, Banina, and Ra, Witting, Olo, Gindi, Benza. Pada tadani, pensa dula tadani, adaya migi wari dawa. Siwa mana, egan kukuda meida nama, nida dan pensa miga tadani wari dawa. Tena mandina mahatagadam buri dawa, tagada duri nididi dawa. Manda wiki nataya, nagadam buri dana, dedawa, tadami pribada seda. Parisa diga hati, panagaran dadawa, kisa ikdadla panagaran dadawa. Kamna gala nyadwa ehi di pedi. Ayo, mnesa vya shen, datwa tenja shi nye dhe chay. Ayo, jaz jubi ma tathidmi diya.
အဲ့ရောက်လာတဲ့ခါကျတော့မိဘတွေကတထေးတို့ရဲ့အဲ့ဒုက္ခဒုက္ခရဲ့လူနေမှုပုံစံလို့ပဲပြောရမှာပေါ့အဲ့ဒုက္ခဒုက္ခလူနေမှုပုံစံချမ်းသာတဲ့မိဘတွေကကိုသားသမီးလေးတို့မိဘတွေပါလေအဲ့ရောက်လာတဲ့ခါကျရင်တခြားယောက်ျားလေးတွေနဲ့ပြေးမတွေ့ပဲနဲ့ဟိုဘောဟိုယောက်ျားတွေနဲ့မတွေ့နိုင်အောင်ဆိုပြီးရင်ဘုံခုနှစ်သိန်းကြီးဆောက်ပြီးတော့အဲ့အမြင့်မှာအဆောက်အအုံတွေနဲ့ထားတာအရွယ်မ
ကျွန်တော်တို့ဘယ်နဲ့တခြားရောက်ကြလေးနေအိမ်အောင်ကြတော့မှာဆိုတဲ့အတွက်အဲ့ဒီရွေကျန်တဲ့ထမားလေးကြည့်ရတယ်နော်အရွေရောက်လာပြီဆိုရင်ဘုံ 90 မှာတခါတည်းကြက်တွေတိုက်ခမ်းမှာဆောက်လုပ်ပြီးတော့ရင်သူ့ဒီတန်ထားတာသူ့အတွက်အခုနလို့အလုပ်ကျွေးတွေပါလေထားပြီးတတ်တော်မန္တပီဝတိယမန္တဧကတိဝတ္တအဲ့ဒီတရေသမီးကတနေ့ကြတော့ညနေချမ်းမှာ ဒီပေါ့ပရင်းတကဖုန်ပြီးတော့ရင်အပြင်ကိုကြည့်လိုက်တဲ့အခါမှာအန္တရာဝိဒ်ဂျင်အော်လော့ဂင်ဒီတဲ့နော်လမ်းကိုလူသွားနေတဲ့လမ်းနေဒါအိန္ဒိယလည်းပဲဟိုချန်ကြီးဂျင်းဒီနေမှာသူတို့ခေလည်းပဲဦးဇင်းတို့ကူးခေလို့ပဲပေါ့အိန္ဒိယတမိုင်းတို့လည်းရောက်ခဲ့တော့ဒီမှာဟိုအိန္ဒိယဆိုပြီးနဲ့လို့ဘုံ 90 ဆိုတော့တိုက်ခဲ့ဟိုအထဲကိုရောက်အောင်ကိုမင်းတို့သွားရတယ်လေလမ်းတွေပဲမြင်ရဖို့မလားကွာသူကလမ်းပေးတယ်မှာလေအမြင်ကြီးနာဆောက်တယ်လေမြင်းဆောက်တာဆိုဟိုပရင်းဘောက်ကနေလန့်ကျဲတော့လမ်းကိုမြင်တော့ဦးဇင်းတို့ဒီလိုပေါ့ကြက်လန့်ကျဲမြင်လိုက်တာအဲ့လိုရေသက်တော်မဲ့ကဘူးတီတောက်မှမတွေ့သေးဘူးဟုတ်ပါဘုံးစင်ပဲရှိသေးတာလေးစက်ပါအဲ့တော့ဒီတရေသမီးကလမ်းကိုလန့်ကျဲခါကြတော့တဲ့နော် သူကဒီမုံဆိုးကငှက်မုံဆိုးကသူငှက်ထောင်တဲ့ခါကျတော့ပင်စပါဠတရဏီကြော်ကွင်းနေကြော်ကွင်းဆိုရင်လည်းပဲအဲ့လိုငားရတော့သူရဲ့ခန္ဓာကိုယ်မှာပါသွားတာထမ်းသွားတာပေါ့ကြော်ကွင်းငားရတန်ချင်းဆိုတာဟိုငှက်ထောင်နဲ့ပစ္စည်းကြီးရပဲဦးဇင်းတို့သူလတဒါလေးဆိုတာတန်ချင်းဆိုတာထိုးစရာတခုပေါ့အဲ့ထိုးစရာတခုအဲ့ဥစားငားရအဲ့ဒါတွေယူပြီးတော့ရင်ငှက်တွေကိုသွားထောင်ထောင်ပြီးတတ်တာပေါ့ ထောင်နေဆိုရင်လည်းထောင်ပြီးတက်ပြီးတော့သူအသက်မိုးဝမ်းကြောင့်ပြည့်တဲ့ဒီမုံဆိုးကတနေ့ကျတော့သူကလည်းပဲအဲ့ဒီငှက်တွေကိုငှက်ထောင်နဲ့နေအောင်ငှက်တွေကိုသွားပြီးတော့ရင်ကောက်လာတယ်ပြန်ပြီးတော့ရင်သူကြော်ခွင်းနေရာနေဖြုတ်လာပြီးတော့ရင်အဲ့ဒီငှက်တွေကိုယူလာပြီးတော့လဲပေါ်တင်းလဲပေါ်တင်းပြီးတော့လဲအပြည့်ပေါ့ကောင်ငါးရဆိုတော့လည်းအများကြီးလဲအပြည့်တင်းလာပြီးတော့အဲ့လဲဝကနေထိုင်ပြီးတ
ตีบริเวณบ่ไปหล่นเจตุ้ยไล่ได้กันมาตู้บ่ตั้วไปเลยหึโหตําแม่เนี่ยใส่ผิดตัวละเจเจตั้วไปแล้วยีเสร็จบ่เนาะยีเสร็จก็ไอ้มาตั้วไปแล้วหึโหตําแม่เนี่ยใส่ผิดไปแล้วตู้เนี่ยอลุจ้วยกองมาเลยโหเจเจตุ้ยไล่ล่ะตู้ไล่ไปแล้วเล็ดสองตัวนี่ปี้ไล่ไปตู้นอกกูไล่ตั้วไล่ตั้วไปตู้ตั้วส่งงานน่ะดิမျိုးอ่ะนี่ไปเฉิงถั่วมาเลยเออตั้วไปแล้วส่งงานเนาะမျိုးก็ตู้อ่ะ ဒီအသားတွေပဲလာရောက်တာဆိုတော့အသားရောင်းနေရောက်ပြီးရင်ဒီအသားတွေကိုရင်တော့ထွက်မှာပေါ့အဲသူအဲ့လိုပြောလိုက်ပြီးတော့ဟိုသူ့ရဲ့အလုပ်ကြီးကောင်မလေးရဲ့ပြန်လာပြန်လာပြီးတော့သူ့ကိုသူ့ရဲ့တခင်မကိုပြန်ပြောပြန်ပြောပြတော့ဒီချင်းဒီချင်းသူကရောင်းနေကိစ္စဝယ်တဲ့ကိစ္စတွေပြီးရင်တော့သူဒီမျိုးကနေနေဆောဆောထွက်နေမယ်ဆိုပြီးတော့ပြောတဲ့ခါကျတော့ခုနတတိယသမီးရလည်းပဲအဲသူသွားမယ်လမ်းကိုသွားအတူ
ဟိုဘုန်းကြီးစင်မှာတိုက်တာဟိုဘုန်းကြီးစင်ပိတ်တာမင်းတို့အယောင်ဆောင်သွားတယ်သွားလိုက်ခါကျတော့ဒီဝင်နွမ်းနဲ့လေးကိုပြုတ်ပြီးတော့ရေကိုကောင်းဖို့ရွေးပြီးရေစိတ်ကိုသူ့ရဲ့အပေါင်းပေါ်နေရေခက်စင်းနဲ့ပုံစံမျိုးနဲ့ထွက်ပြီးအရင်ထွက်ပြီးတော့ရေသူရဲ့အဲသူရတဲ့ရထိုက်တဲ့အဝဲစားတွေရောဟိုလက်ဝဲရတနာတွေရောပါတယ်အကုန်လုံးယူသွားပြီးတော့အဲဒါသူ့နောက်ကလိုက်သွားတာလိုက်သွားတော့
bono.
ခဏဟုတ်လည်းပဲကျွန်တော်မသိဘူးဘုသူသမီးမှလည်းမသိဘူးအဲ့ဒါသူ့နောက်ကနေရှောက်ပြီးရောရင်လိုက်မနေပါနဲ့လို့ပြောရတာကနာမှတွန်ဘက်ကောတတိအဟအန္တနောဓမ္မတာယအပြည့်သမီးဟုတ်တယ်အဲ့ကြတော့ဒီသတိသမီးကဘာပြောလဲဟုတ်ပါလေတင်းခေါ်လို့တင်းနောက်ကနေငါလိုက်နေမှာငါသဘောနဲ့ငါလိုက်နေတာဆိုပြီးပြောဟိုကလည်းအချိန်ချင်းတမ်းလိုက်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 နေလိုက်တယ်အချိန်မီတမ်းလိုက်နေလိုက်အဲ အဲ့တော့သူကဘာပြောလဲနောက်ဆုံးကျတော့အဲနောက်ဆုံးကျတတိယသမီးကဘာပြောလဲဆိုတော့ကဋ္ဌလန်သာအဟတဲ့။သာမီးရဲ့တိရိနာမအတ္တနောတန်တိကံအာဂိဇန်နိဝရေတို့နောက်တည်း။အစဉ်တိုင်းချင်းကြည့်မယ်ဆိုတော့တတိယသမီးကဟိုကတက်မုံဆုံး။အဲ့တော့ငတ်မုံဆုံးဘက်ကကြည့်မယ်ဆိုလို့ရှိရင်သူ့နောက်ကဒါတတိယသမီးကလိုက်လာတယ်ဆိုတာ။ဒါသူ့အတွက်ဟိုကောင်းလို့ဖြစ်လာတာမဟုတ်နော်။ဒါကြောင့်မလို့သူကတတိယသမီးကဘ
ကောင်းမျိုးကိုထံကိုရောက်လာတာမျိုးမတားမြစ်တင်မှာဘူးဆိုတဲ့အခါကျတော့နောက်ဆုံးကျတော့ဒီငှက်မှုဆိုတာလည်းမတားမြစ်တော့တော့တန်တန်နေတန်တည်းရဲ့အဲ့တော့သူ့ကိုလည်းယုံမှန်တန်တည်းမရှိပါဘူးသူ့ကိုဘာလို့လိုက်လာလဲဆိုတာကိုလေပထမတော့သူ့ကိုဘာကိစ္စလူလွတ်လန်းအိမ်တော်ရှိတယ်လူလွတ်တည်တယ်ဒီတိုင်းလိုက်လာအဲ့တော့တော့လည်းမေးတော့မေးပါဘူး ဆွေချစ်တာဆွေချစ်တာသူ့ရဲ့ဘောစက်စက်ကလည်းတော့တော့ဆက်ခဲ့တယ်လာတယ်ဖြစ်ဆိုင်တယ်တန်တာတယ်နော်ယက်စ်လပ်အက်ပတ်ဆန်တော့တန်တာနေတန်နေအာကမနာကညတ်တော်တန်တကရာအာရောဖြစ်တော်အဲ့ကြမှာနောက်ဆုံးတားမရတော့မှာလဲဘောတင်ခေါ်ပါလားဘယ်မှာတော့သူကသူနောက်ကနေချင်းချင်းလိုက်လာတယ်နောက်ဆုံးကျွန်တော်ဘလုံးကလေးတားမရတဲ့ခါကျမှာသူ့ကိုလည်းတန်တရားမရှိတဲ့အချိန်ကြတော့ တန်တရားမရှိဘူးဆိုတဲ့ဥစ္စာကစကားကုနာတမကြီးကိုပြောတယ်အိမ်အောင်ရှိတာမရှိဘူးလားဆိုတာဒီတန်တရားမရှိဘူးဆိုတော့ဒီစကားအရာပြောမယ်ဆိုရင်တယောက်နဲ့တယောက်ကုနာလူလွတ်တယ်ဆိုတာလေအဲ့ကြာတိသွားတဲ့ဥစ္စာလို့ဒီလိုလဲယူလို့ရတာပေါ့နော်နိဗ္ဗာန်ကြီးရဲ့နိဗ္ဗာန်ကြီးနာယုံမှန်တန်တရားတယောက်နဲ့တယောက်မရှိကြတဲ့အခါကျတော့မှကုနာမိုးဆိုးကလဲဝတ်တင်ပြီးရခေါ်သွားတာအဲ့တော့တန်တာမန္တဘို
ကိုတော့ဝါရပါတာပေါ့ဒါပေမဲ့ညံလို့လိုက်ညံလို့လိုက်ပါဘူးသူကလည်းသစ္စာခံနေတယ်မဟုတ်ဘူးအဲ့တော့မန္တမန္တကဗတ္တံကရိန်သူတဲ့အဲ့လိုတပိတ်တပါတယ်သူကြာအပိတိနာမတ်တိနာဝါသမနာယမတိပါတိယနောက်ဆုံးညသွားတယ်ပြောပါတော့ညသွားတဲ့ခါကျတော့ဒါ9ရောက်တယ်ဟုတ်ပါဘူးဒါတွေကျွေး9ရောက်ရတေဝေယဗတ္တိကရဗန္ဒနိနာဗန္ဒီအဲ့ဒီဒါတွေ9ရောက်ရွေရောက်လာကြတော့အိမ်အောင်ကြကြတော့ ช่วยมาเลยเว้ยคนเดียวเออกระดาษบันดณีนะไอ้ดิอุตสอนหนองพั่วเพียงบันดิเออผู้ซึนโหไอ้ช่องไอ้ช่องนี้ปล่อยมาล่ะเออไอ้ช่องตัวน่ะก็ไอ้หมู่เว้ยผู้ซึนโหอ่ะไอ้หนองจ่าล่ะโหดิปาลีมาจ่าก็กระดาษบันดณีนะไอ้ดิอุตสอนหนองพั่วเพียงหนองพั่วขันไล่อ่ะนะเออไอ้หนองจ่าล่ะโหပြောล่ะก็ไอ้หนองไม่จ่าได้หลูดิเนี่ยไอ้หนองจ่าหลูดิไอ้หนองจ่าหลูดิก็หนองพั่วได้มายောက်ไป ကရဗန္ဒနိနဗန္ဒီရေနော်အိန္ဒံဒီဥသောအနောင်ဘွက်ဖြစ်အနောင်ဘွက်ခံရတဲ့ခါကျတော့သံခေါနိယောကအိန္ဒံကြတော့ခါချွေးမရပါဘူးဆိုတော့အကုန်လုံးသူတို့မိသားစုကြီးပဲ16ယောက်16ယောက်အထာဧကတိဝတ္တံတတ္တမိစုသတမေလောကံဝေါလောကံတော့အဲ့ဒီအချိန်မှာမြတ်စွာဘုရားဟိုမနေ့တခုမှာနော်မိုးတော်ရံကြတော့မြတ်စွာဘုရားလောကကိုလည်းကြီးလိုက်တဲ့ခါကျတော့အဲ့ဒီသားအဖတွေကမြတ်စွာဘုရားရဲ့ဉာဏ်နဲ့ကို ရောက်လာတာခုနမဟုတ်ဆိုးရေသူ့ရေဒါခုနှစ်ယောက်ကိုချွေးမှာခုနှစ်ယောက်ပဲပေါင်းခုနှစ်ယောက်လဲဆိုရင်16ယောက်ဒီကမာကြီးမပါဘူးဒီကမာကြီးမပါဘူးဆန်းငါးယောက်အဲ့ဒီဆန်းငါးယောက်ကမြတ်စွာဘုရားရဲ့ဉာဏ်လေးကိုဝင်လာဝင်လာလိုက်တော့မြတ်စွာဘုရားဆင်းရင်းကြည့်တော့ဘာဖြစ်လို့ဒီလူတွေကသူ့ရဲ့ဉာဏ်လေးကိုဒီမြတ်စွာဘုရားရဲ့ဉာဏ်လေးကိုဝင်လာလဲဆိုကြည့်လိုက်တဲ့ခါကျတော့သူတို
Mesopia, some here be at home, Mesopia, Chimia, Mesopia, the Tat
ดาถองเนี่ยแลมมาตั้วตั้วไปแล้วไอ้จ่อกวินนี่นํามาเมษพยาชี้ยาดิถ่าได้แล้วคุณน่ะเลยก็ไม่รู้ว่าเลยเว้ยนาวนี่มะเน่จ๋าတော့ลาไปถองตามะเน่จ๋าดิอกนี่ลาลาဖြုတ်ป่ะဖြုတ်တဲ့ခါจ๋าတော့ตะกองก็ไม่ညံด้วยไม่นี่ดําดูเป็นไอ้จ่อกวินนํามาบาตั้วดิเลยเนาะเมษพยาชี้ยาตั้วดิတော့ชี้ยาตั้วดิတော့โหดีจี้ได้ခါจ๋าเมษพยาไอ้จ่อกวินนี่อนีนาชုံโหแท้มาเว้ยเมษพยาตะรินต้องนี่ล่ะไอ้มาตั้วจิ
ဒီကြောင်းတွေပါလေဆိုကွယ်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 ကွယ
quite a matter, no? Then Najim, you are Leo, Jinija Leo, Pilumia. And you pin it up. Carabin, the Mosua, told by the dog on the show, like a piano, you do chain at the body, chain my lono, the jatra, and yeah, that media meet through a chain me young Laroma, Lagani Lay Laracata, through a year, could not do Lady may have an Elu pin it up, but you know. Lamy or Chile. ตรุละต้าเนี่ยแหละเบบี้ๆเปลี่ยนจิไล่ได้ขาจ้ะเรามาที่แม่สอพยาตัวตรุละตรุอ่ะแหละเป็นอะตรุเนี่ยยันหนูเว้ยสุบิ๊ดแล้วแม่สอพยาตูต้าเนี่ยแหละเป็นอลุลีเนี่ยพี่พูสีมันได้ขาจ้ะเราตรุต้าเนี่ยแหละเป็นลีโอเตียงเตียงเว้ยเตียงอยู่อ่ะปิดแล้วปิดแต่ทีเอาตรุแล้วไม่ซ้อนไหนไม่ซ้อนไหนเราเนี่ยสอพยาก็ตรุไปขึ้นก็ไม่ไปแล้วอะพูแล้วเสร็จตรุอ่ะไม่พูยันไหนแล้วดิอาจีตัวเอาไปตรุมาชื่อนี่ แล้วตาลีเนี่ยเว้ยตรุเพิ่นเอาไล่ตัวตาลีเลยเปลี่ยนมาละกันจ้ะเนาะไอ้มาชื่อเนี่ยมีบ่าไม่ผิดแต่ตัวใส่ปูไปเลยตัวชูมาไอ้กองคอละไล่ละเนาะไอ้มาตะเทศมีอ่ะตอบอยู่เมษพยาตัวตรุเนาะเมษพยาอ้าถ้าตู้เอ้ไปเว้ยสุดตู้ไปเว้ยสุดตู้เอ้ผีรอบ่ฮู้บ่ตัวตู้ผีรอบ่ต้องลงมาจ้ะต้องลงไล่ไปแล้วหิงโหคุณน่ะตู้อยู่อยากจานเนี่ยตู้ตาลีบ่มาดีขันบ่ไอ้จิคือตู้ผีเว้ยลูก ต้องลงเลยเด็ดจริงมั้ยตุ๊ยอยากจะเนี่ยตุ๊ยตาริอ่ะไอ้ตุ๊รู้เนี่ยเมียตุ๊รู้ตุ๊ษณีเมียตุ๊รู้อมีอตันโหจะพี่แล้วอ้าถ้าตุ๊รู้บาจีเว้ยโหแล้วตุ๊ยอกมาเว้ยสุบิ๊ดเลยสึกดีอ่ะเปี้ยงมาละดิเปี้ยงมาได้เฉยๆมาเนี่ยสอพยาแล้วก็ไอ้หลูเปี้ยงมาละบาพี่รู้เลยสึกดีๆตุ๊รู้อเฟ่เว้ยหลูบาลูตะเทศเมียเปียตะเทศเมียโหงงๆเลี้ยเนี่ยตุ๊ตอดาบาผิดไปตา ตอนเองเรามุ่งยากเนี่ยตัวตอดาบาผิดไปละตอดาบาผิดไปละอือฮึตอดาบาที่มาดีไฮเวย์ละเด้ตอดาบางาเองเราจะดีเด้ตอดาบางาเองเราจะดีเด้เจ้าหนูมาแล้วใช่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 ใ
yan no bidu pisa maito boida didi tatta de sanna tanuni agade buddha nubawana yatha nida pida ti do dewa atantu atta nida manda kainu ko me buddha sirayan di wotto wa natta hi tu nida in tatta kanno wa di tatha tatha ti di deito wa kanta nu ko imi tanuni agade do ti tatta di ologin di tatta dan dei tatta dan dei do ba pakisha ma me pida dan na di tha ma me pida dan na di tha အဲ့တော့သူ့ရဲ့ဖခင်ကိုမဖြည့်စည်းကြပါနဲ့သူတတိယသမီးရနေပြီရဟင်သူအမျိုးသားနဲ့သူသားတွေကိုပြောပြီးတော့ကောကုတမေတ္တတန်တတ်တန်တုတ်တော်စိတ်စိန်နေသည့်နတ်သောဝတ္တမေတ္တတုတော်ခိရမေအိန္ဒအဟောဝတ္တပါရိယံကမ္မကတန်တိမလေးနည်းနည်းပဲလို့ပြောတယ်ပေါ့နော်သူမှားတော့မလို့ဘာဖြစ်လို့လဲအေကနာတို့ယူစားကသူဖခင်မှလည်းမသိဘူးဒါတော့သူ့ရောက်ခွန်မှာဖြစ်ဖို့များတယ်ပေါ့နော်အကဲငါမြန်တတ်တန်သမီးလို့ရှ
Aho bari yang kau mengenali, iya kau sah, wabo, wabaji juga lah. Terus, phone, na terus mili, fitur yang kacau, phone. Nah, di terus mili apa sahaja, lalu terus fitur, sura, tungun dan tungai dah. Ada apa jangan terus, oh, payah itu mili fitur, lalu terus apa fitur, sura kacau,
ဒီလိုအယူအဆမျိုးနဲ့သူကပြည်နေရာနေနဲ့တုံးလိုက်တာဒါကြောင့်ဒီယဟန်နေနဲ့ကိုယ်ရင်နေဆိုလို့ရှိရင်ဟောသမဏတအဘိသံသာမဏေတော်ဆိုတာရှိတာဟောယဟန်နေရာအန်သာမဏေကိုယ်ရင်နေရာယဟန်နေရာသားဆိုတာတုံးတော့ဘာကြောင့်အဲ့လိုကိုယ်ရင်နေရာယဟန်နေရာသားလို့ပြောလဲဆိုရင်ကိုယ်ရင်ဖြစ်ဖို့အတွက်ယဟန်နေရာပါဇက်ကနေမူဖပြီးလဲတဲ့အတွက်ကိုယ်ရင်ဖြစ်သွားတာလေ ဒါကြောင့်မလို့သူကကိုရင်နေဆိုလို့ရှိရင်ရဟန်းတော်ရဲ့နှုတ်ကနေမူဖပွေလိုက်တဲ့အတွက်ကိုရင်ဖြစ်သွားတယ်လေဒါကြောင့်မလို့သူကကိုရင်နေဆိုလို့ရှိရင်ရဟန်းတော်ရဲ့နာလို့အသုံးလုပ်တယ်ကိုလည်းဒီမှာသတိသမီးကတော့ငငယ်ကလေးတွေကတော့တာမှာဖြစ်ပြီးသားဆိုတော့သူကမြတ်စွာဘုရားကသူ့ပါခင်နေရာကိုထားတဲ့အသုံးလုံးအဲ့တော့ဖရာရဲ့သမီးတော်လည်းဖြစ်သွားပြီဒါကလည်းဖြစ်သွားပြီနော်အဲ့တော့သောတာပန်ဖြ
အဲ့ကကြတဲ့တရေသမီးကအကုန်လုံးလေးတွေရောညားတွေရောအကုန်လုံးဘေးကိုလွတ်ပလိုက်ပြီးတော့ခုနမြတ်စွာဘုရားကိုတိခိုင်ခိုင်တာပါလေသူ့ရဲ့ဒီသားတွေနဲ့သူ့ရဲ့ဟိုခင်မို့တိခိုင်ပေးဖို့မြတ်စွာဘုရားကိုရှောက်ထားတဲ့ကကြတော့လက်ထာတေသံမုဒုစိတ်တတန်ညတ်တော်ဟာတဏ္ဏတဏ္ဏဩတာတွေတော့ဒါဒီအဲ့တော့သူတို့ရဲ့စိတ်တွေကနူးညံ့မှန်တိသွားတဲ့ကကြတော့မြတ်စွာဘုရားလည်းပဲအခုနဟိုလေးတွေရော
ဒီတရားဟောဖို့အတွက်ဆိုလို့ရှိရင်မုရုစိတ်တန်ညတ်တော်လူတယောက်ကိုတရားဟောဖို့ဆိုရင်အရင်ဆုံးစိတ်ကိုနူးညံ့အောင်လုပ်ပြီးမှတရားဟောမှာဘုရားရှင်ပြပါဘောအဲ့တော့မြတ်စွာဘုရားသူတို့ရဲ့စိတ်တွေနူးညံ့မှန်သိသွားတဲ့ခါကျတော့တေတ္တဗေဒ္ဒထာတံဝန်တိတ်တော်ဟာခမထနောဗန္တိတိခမပိတ္တဝါဧကမဏနိတိတေတုအထနေတံတထာနုဘုဘေကထံကထေတိတေတနာဝသနေကုက္ကုဒမိတ္တောတတ်တံဗုဒ္ဓဟိစီဝ ตุนิตาหิสะอันตะเป็นสะตันตมောตောตัปปัตติผลิตเตปริตติอะแล้วเมษะเปียฮะนุญญ์ญ์ตัวได้คําว่าเตียฮ้อเลยทีมาบาเตียฮ้อเลยสุดาแล้วทีเจ้ามาดีเจ้ามาเราไม่ยอมทําอุบาเตียฮ้อไล่เลยสิขอถามเลยอ่ะอนุภวิกถาสุดาปารัพพะเมเลยทีมาแจ้งย่นตาแล้วไม่ใช่เลยเอออ๋อเมษะเปียฮ้อนี่จะได้มั้ยเนาะอนุภวิดานกระดาทีละกระดาตักกะกะถา ကာမနာအရိကနဝကထာနောက်ပြီးတော့ရင်မဂ္ဂကထာဆိုပြီးတော့အဲ့လိုအစဉ်တိုင်းဟောတာလည်းနောက်ဆုံးဒီစင်္ဃာယောက်ကအကုန်လုံးတောတာပန်နေဖြစ်သွားကြတာအချွေးမာဒီရောသားဒီရောဖဲ့ဖဲ့ကြီးရောပေါ့အကုန်လုံးစင်္ဃာယောက်ဆိုတော့တောတာပန်နေဖြစ်သွားတာနတ်ထာပိနေရဲ့စရိတ်တို့ပစ္စပန်တံဝိရဏကမာတိသူတို့တောတာပန်ဖြစ်သွားတော့မြတ်စွာဘုရားကသူ့ရဲ့ဆန္ဒကကုဏ္ဏသူတို့ရဲ့ ဟောဘမဘူရနိုင်တဲ့အာကြီးရဲ့ထောက်ပံ့ကိုအာကြီးရဲ့မိယာကိုတွေ့လို့လာပြီးတော့ရင်သူတို့ကိုမြတ်စွာဘုရားချီးမြှောက်ပြီးချီးမြှောက်ပြီးတဲ့အတွက်လည်းသောတာပန်တိဖြစ်သွားပြီဆိုတော့မြတ်စွာဘုရားရဲ့ရည်ရွယ်ချက်ကဒါဒီနေ့အတွက်ကပြည့်သွားတယ်နော်ပြည့်သွားတဲ့အခါကျမြတ်စွာဘုရားကနတ်ထာပိဏယဆရိတ်တော်ပိဿဗတံဝိရဟံကမာတိအဲ့တော့စွန့်ကိစ္စတွေကပြီးတဲ့အခါကျတော့မြတ်စွာဘုရားကြောင်းပြန်
ကုက္ကုတမိတ္တကုက္ကုတမိတ္တနာနန္ဒီကအနန္တတိကုက္ကုတမိတ္တလို့ခေါ်တယ်ဘုဆိုရှင်ကပြန်လာတာပါဏာတိပါဒကမ္မတဝောတဏီအကာရကောကတောတိမြတ်စွာဘုရားတဲ့နော်ပါဏာတိပါဒသူ့အသက်ရှင်ဆရှိတဲ့အလုပ်တွေကိုလုပ်နေတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားအနေနဲ့မပြုတ်လို့အောင်သူတို့ဘောနော်သူ့အသက်မသအောင်ပြုလုပ်တာမျိုးရှိပါသလားဆိုတော့ အာမန္တံအာမန္တံသောအတ္တပိစ္ဆတံသောအာသလန္တတယပရိဒါယတိန္တုယရဏိတုနေကင်ကောဟုတ်တော့ပဏာတိပါတကမ္မတအာကာရကောဇာတော်မနောပြောကြတော့သောတာပန်ဖြစ်သွားပြီလို့အမြတ်စွာဘုရားပြောလိုက်တာအဲသောတာပန်ဖြစ်သွားပြီကိုသောတာပန်ဖြစ်သွားပြီလို့တည့်ရမပြောဘူးဘာပြောလဲဆိုတော့အတ္တပိစ္ဆတံသောအာသလန္တတယသူတို့မှာမတုံမလုတ်တဲ့တရားတရားတွေနဲ့ ပြေဆုံးသွားပြီတဲ့เนาะနောက်ပြီးတော့ရင်တင်းတို့ယရဏီတို့နေခင်ခေါ်ဟုတ်တော့ပါဒီဖယတရားတန်ခါဆိုတဲ့ယရဏသုံးပါးပေါ်မှာလည်းပဲယုံမှန်တယ်ကမရှိတော့ဘူးเนาะအဲ့တော့သောတာပန်ဖြစ်ပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တရားတရားကခိုင်မြဲသွားပြီ
Taradiaga, Kamedovi. Kamedo, Taradia, Kamedo is surrounded by any able Kuma, Payadia, Nanga, Luelu, Puma, Kuya, Rashidira, eh? Machido, Machido. So Mosula and Mosula Melodo, Emma, Banadi Baraka, Manaka, go. Eight chain and disabled by any bookwa, two dead that chains are a lodi, a lodo. ดาเมษวะพญาอาชญานันทาโหที่ปกปู่เนี่ยอันตอดะมันผิดตัวไปแล้วเปล่าไล่ตามอันตอดะมันผิดไปส่วนอุตโนติยะมาอาสนะตระอันตรุตอดะมันปกปู่เนี่ยตระเดียอ่ะอันเมียนมาครับอันอุตโนปู่กูตอดะมันห่มหมูเซซันเซจีเนาะงะตระเดียไข่เมียไปแล้วไม่เมียปูล่ะตระเส้นตาจีอ่ะมาอันไข่เมียไปแล้วไม่ไข่เมียอยู่ล่ะตระตางหันนี่ยะไปတော့อุตโนอ่ะกูกูตระเดียไข่เมียเนี่ยดู ချင်းတော့ထင်ပါဘောနော်ဖရာကိုဖရာတရားတန်ခါဆိုတဲ့ဒီရဏမြတ်သုံးပါးပေါ်မှာငါတို့ဒီခိုင်မြဲပြီလို့ထင်တယ်လို့ထင်ပြီးမယ်လို့တကယ်တော့ဘေးရဟန်ဒီရနဲ့တွေ့လာပြီဆိုရင်ဖရာမတပါတခါကိုယ်ကပုဂ္ဂိုလ်ရမရှာခြင်းလားဆိုရင်ရှာခြင်းကြတယ်နော်ဟိုနတ်တော်မိတာလို့လို့ဟိုဘေးရင်တော်မိတာလို့လို့ဒီလိုဒါအဲ့ဒါပုဂ္ဂိုလ်ရရှာရမှာမဟုတ်လားဆိုတော့ဟုတ်တယ်ကိုကဟိုဖရာမတပါကိုယ
ตัวอัตตะตาตีนดีตัวนี้จันทร์เนี่ยพญาเตยตังงานด้วยรู้มาปู่กวยอาถายะตัวไม่ใช่หรอกปู่โซอ่ะไม่ได้ไม่ได้แต่อาจารย์ช่างงายอ่ะตัดนี่สิบลุลุตุมาแม่ผัวยาบ่ล่ะไม่ใช่เออแต่ถ้าก็อุ้งนัวตู้เนี่ยปิสุบันบัวนี่อุ้งนัวจิไล่แล้วเนาะปิสุบันบัวนี่ไปตัว ไอ้တော့อุ้งนี่ตุยมาก็โหคุณอุ้งนี่ดูมาสาธินายเลยไปกุสุเนี่ยอกุสุอ่ะตู้ตีจาดิไอ้กุสุหลุดได้ဥစ္စာก็เลยပဲตู้อโจไปอ่ะเลยပဲตู้ตีจาดิโจไปนะกุสุหลุดได้ဥစ္စာเลยပဲกุสุได้ตู้ตู้โจไปนี่ล่ะပဲอุ้งนี่กุสุนี่หลุดนี่ล่ะเลยပဲရှိတယ်တော့ကိုယ်တဏ္ဍာမှာအကုစုဖြစ်တဲ့အချိန်မှာရှိပြလာတယ်တော့ရှိလာအဲအကုစုကလည်းပဲသူအโจပဲနဲ့သူသွားနေကုစုကလည်းပဲကုစုအโจပဲနဲ့သွားနေအဲ့တော့က
ကုသိုလ်အင်းအမြဲကုသိုလ်အကျိုးပေးရရှေ့ရောက်လာမှာအဲ့တော့ကုဒီမှာလည်းပဲဦးဇင်းတို့ပြစ္ဆုတ်ပံအနေထားနဲ့ကြီးလိုက်တဲ့အခါကျတော့တလောက်မိုးဆိုးလို့နေပြီးတော့သောတာပတိဖြစ်စီအကြောင်းရှိသလားမေးပြန်ရောနော်တကယ်တမ်းကျတော့ရှိလို့ပြောတယ်ဒါလောက်ရှိလို့လဲဆိုရင်သူရှေ့ကဘဝပေါင်းများစွာဟာဒီလိုပဲကုသိုလ်တွေလည်းလောက်ခဲ့ပြလာတယ်လောက်ခဲ့တယ်နောက်ပိုင်းမှာသူဝါလေးပါတယ်တကုပါလာရှိသ
lose ကုနာအာဇလာတရာမတော်မလုပ်တဲ့တရာတရားနဲ့လည်းပြည့်စုံသွားတယ်လို့ရတနာသုံးပါးပေါ်မှာလည်းသူတို့ဟာယုံမှန်တယ်များမရှိတော့ဘူးတဲ့အာမဘိကဝေတာကုလကေကုမာရီကဟုတ်တော့တောတပတိပလံပတ်တော်အဲ့တော့နနုဗန္ဒီပရိယပိတအထီတိဘိကုအာဟံသူနနုဗန္ဒီပရိယပိတအထီတိအဲ့တော့ဒီသူဇနီးမယားကုနာတရေသမီးနဲ့ပတ်သက်လို့လည်းမေးကြရခဲ့တယ်အာမဘိကဝေ ตากุละกิหิกุมาริกะหุตวะตัตตะปัตติปะลันปัตตะตุมีบะอิมาเนกะอะเมธุมีอังเหงเหงเหยื่อเเละหะตุตัตตะปะผิดผิดตาเเละเบิกุกะทันตะมุฏฐะเปโตกุกุระไมตตะนะกิระปริยากุมาริกะกาลีเอวะตัตตะปัตติปะลันปัตตะวะตัตตะกิหังกันโตวะตัตตะปุปุฏฐิละบีเเละเนาะตาอิตตะกันกาลันตามิกีนะตะโนอะหาระตะเรอะหาระตัตเตอะหาระ ดูแลหาระซาละหาระที่ฤษมานาตานิอดาติโตมปิตายะเดนานิอารายะกันโนปานานิปาตังกรณีเกณฑ์ขอตัตตะปันโนปิปานานิปาตังกรณีติอดิมาแล้วเวคุณน่ะธรรมะนี้ดูมีดูผิดดูเวตรุแล้วเวเมษวะเพียงอ่ะเปล่าไล่ได้คําเปล่าไล่ละคันแล้วเนาะแล้วมันคันกูตรุแล้วเวดีโลเวโหเตี่ยวเนี่ยเดียวซวยนี่จ้ะเมษวะเพียงไล่ได้คันนี้ยันหน่อนี่แล้วเวเตี่ยวเนี่ยเดียวซวยนี่จ้ะยิงคงจ้ะ อะไรนี่แหละสิแต่เมษวะเพียงเปลี่ยนไปแล้วเนาะอะคือที่มาดีว่าบ่ตะเรดตะมี้อ่ะดีมุ้งซูเนี่ยไม่ญาเก๋นเลยค่ะดูว่าบาแล้วตอดาบาหนูเลยပြောเยอะ
The most only yam be a cajal, the dale, conio yadi. Hello, dale, conio yadi, dao yania. Machine machine genia. Don't ever know your head, my dark conio yadi. The camusua, do load the cajal, you get a long measure of cajal, get leaving the mountain and leave you be. Now be the mountain, now you be. No? Hello. เออดีโลตู้เอ้ยเนาะตู้ตายเอ่อเอาเลยไล่ไปเลยทอดกันไปนี่นาตาย่อเนาะทอดกันไปนี่นาเนาะตู้ยาเนี่ยตัดๆบ่รู้ล่ะเออไอ้ตู้ยาเนี่ยตัดๆพวกกูอ่ะโตดาบันสุดาบ่รู้อีเด้บ่เนาะโหเส้นนี่ไม่จุเส้นนี่ล่ะบ่โตดาบันเนาะวิปัณณิปัณณังกระบอกนี่เออโตดาบันพวกกูอ่ะตู้ยาเนี่ยตัดๆสุดเลยหิยะหานี่ยาเลยเว้ยตรุอัจฉิเนี่ยเปล่าจาสู้จาอะเจ้าเนี่ยสอบอย่างตัดๆอากันโนอากายะนุฏฐะเปกกุอิตะเรอิกะรายะตะนิเด
Uggapandita Sura, Pandani Bada, Nakarundi, Dumi and Dago, and that dog, ooh, a Solana, don't have a solution, a book, Navadilla, a jingle, near Hari. And a don't have a honey, no, Pandani Bada, Dumi and Dago, and that would have a lamigan now, was an ankaromi, the tap, a gadi. And a any the tea the meha, do mutaga navy, do muta as a gaja. Leave us when be like it, that I'm young people will be like it, by going be us will be like it. That I got the pure two mutas rather than do a lobby, either and head or either can do a banana, but grow to the other say that nutty, you know, and look at their karma. Do be like it, Miane, that on you, that was he. Do it, be like it, by going it, that on you, Thomas is so it. See the name you, same you are. Every the trade mima, machine wood, and all. Within a diamond, I said, and I am big way, then my mother and me would have missed it. I would not have missed it. But a duma, Duga, lay me, I am chill like I got a down window machine rather. She ate down when ya, you don't be like having. Now, I can be there, I can be like having. Oh, my time at all. Within a gang, I will be with her. แต่ดีเนี่ยตบบาสิสุดแล้วหามิชินก็ค้านเนาะเลยเว้ยไปเลยอ่ะหามิริบาดิชีก็ชีมาบ่เนาะเอออะหลุมิวโกสิรณาก็ตู่มาตบบาสิสุดแล้วสิรณาမျိုးชีไม่ชีกูตบบาสิสุดแล้วสิรณาမျိုးเลยไม่ชีกูตลอดตะคันนี้จ้องหลุไปอ่ะหามิชินสิเว้ยดีมาจ้ะတော့โหเล่นเนี่ยไม่อ่ะสุดแล้วก็จะตาวันวุฒิยายาไปอ่ะอุ้มมาတော့ก็แท้ก็อย่าชีอ่ะหนีไปแล้วงาอูตะนับไปซั่นสู่อูมาตัว တရားကိုပြစ်မလို့တဏ္ဍလိုချင်လို့ကိုအောက်လက်နေတာကိုတောင်းတယ်တောင်းတဲ့အခါကျတော့အောက်လက်နေတာကတဏ္ဍမပြေးဘဲနေရမှာလေမနေရဘူးကြောက်တာဟုတ်အဲ့တော့သူ့စိတ်ထဲမှာကတော့အပြစ်ပစ္စည်းပွားဆိုတာမျိုးရှိချင်မှာရှိမှာသို့တော့ဟိုမန္တမဆေဆိုတဲ့စိတ်မျိုးတော့ရှိရှိမှာတက်ခံရတဲ့လူကကိုယ်တကယ်ချင်းဖြစ်နေမယ်တော်တော်မျိုးကိုယ်ဆွေမျိုးဖြစ်နေမယ်ဆိုရင်ဟိုခုနကတဏ္ဍကန့်ပြရတဲ့လူကပို့
ဒီမြားတွေလေးတွေပိုက်ကုန်နေတယ်ဒီတတ္တဝါတွေကိုသိပါစေဆိုရဲစိတ်မျိုးမရှိဘူးတဲ့မရှိတဲ့အတွက်ကြောင့်သူ့မှာပါဏာတိပါဒကံမထိုက်ဘူးတဲ့နော်ပါဏိတလတမေဟိဝေနေအတတိဝိဒံကဏ္ဍတတံဝိဒံအတဟိတောနတကောတိအဲ့တော့ဥစဉ်တို့လက်ဘဝအမြင်မှာတဲ့နော်ဒါမြတ်စွာဘုရားဟောတဲ့အားပဲလက်ဘဝအမြင်မှာအနာမြဲ မရှိဘူးဆိုလို့ရှိရင်အနာမရှိဘူးဆိုလို့ရှိရင်ခုနလိုအစိတ်တူပါလို့ဒီအနာနဲ့မတည့်ရဘူးအဲ့ဒါတွေကကံရလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကြီးအဲ့ဒီအစိတ်တူပါတို့ကခုနလိုအရက်ပြန်လိုအားမျိုးတွေဒီဆွေးလိုအားမျိုးတွေဆက်ပြန်လိုအားမျိုးတွေခုနလိုတခုခုကခုမှအနာမရှိရင်ဒီလက်ကိုလောင်းရအောင်ရှိရမယ်မရှိဘူးလောင်းခြင်းကမစွမ်းနိုင်ဘူးလို့ပဲတဲ့အေဝမေယအိဒုဇာတိအကုသလစေရနာယအဘဝိနာပါပံက
အဲ့ဒီတော့ဘုရားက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 
ဒီအစားရှိတွေကိုဟိုစောင့်ယူပြီးတော့ပေးရပါတော့လေပဲသူရဲ့ပါပန်ဟာအဲဟိုသူ့ရဲ့မကောင်းမှုဆိုတာအဲ့ဒီပြောကြတယ်မှာမပါပါဘူးလေဒါကြောင့်မလို့ညဆောပြဒီကာရလေးကိုဟောတာပါနေမိစေဝနောနန္တဟရိယပါဏိနာဝိဒနဗနဝိဒမနွေဒီနတိပါပန်အကုဘတော်အဲ့တော့ကိုယ့်လက်မှာအနာရှိမှဆိုလို့ရှိရင်အစိမ့်နဲ့တွေ့ရင် အစိတ်ကပါပြောင်းနော်လောင်းသွားမှာပဲနော်အဲ့တော့ကိုယ့်လက်မှာအနာမရှိဘူးဆိုရင်ကျန်တဲ့အစိတ်တွေပါလို့ကင်ပြီလို့လည်းပဲဒီအနာမရှိတဲ့အတွက်ကိုယ့်လက်ကိုလာပြီးတော့လောင်းလာမျိုးရှိမှာဆိုရင်မရှိဘူးတဲ့ထို့သူပဲအကုသိုလ်ကလည်းပဲကိုယ့်ကခုနလိုလေးလေးပေးရတယ်ညားလေးပေးရတယ်ပိုက်ကွန်လေးပေးရတယ်ကို့မှာအကုသိုလ်စေတနာဆိုတဲ့စေတနာမပါတဲ့အတွက်ကို့မှာလာပြီးအပြစ်ဖြစ်လာတယ်အပြစ်လည်းမရ
အဲ့တော့ဒါတွေနဲ့ဒါတွေချွေးမာနေတဲ့ကွာဖြစ်တဲ့အတီးကုက္ကုဒမိတ်တ္တသာဗုဒ္ဓသာသူနိသာသူနိတ္တသာအဲ့တော့သားတွေနဲ့သားတွေချွေးမာနေတဲ့ကွာဖြစ်တဲ့အတီးကုက္ကုဒဆိုတဲ့ကုက္ကုဒမိတ္တဆိုတဲ့ဒီမုတ်ဆိုးကြီးဟာเนาะအဲ့ဒီမုတ်ဆိုးကြီးရဲ့သောတာပတ္တိမဂ္ဂဥပနိတေယောကိဏကာရဏိနာနေသာရကုလေနိဗ္ဗတောဒီကုက္ကုဒမိတ္တ္တသာဗုဒ္ဓသာသူနိသာသူနိတ္တသာအဲ့တော့သ
ကြည့်ရဲ့ဥပနိတိယကဘာလဲတဲ့နော်ကိနာကာရဏီနာနေသာရကုလိနိပတ်တော်အဲ့တော့ဘယ်အကြောင်းကြောင့်ဒီတောတာပန်ဖြစ်မဲ့ပုဂ္ဂိုလ်ဟာဘာအကြောင်းကြောင့်ဒီလာပြီးတဲ့ဒီမုတ်ဆိုးအမျိုးမှာလာပြီးတော့ရှင်ဖြစ်ရတာလဲဆိုတော့ညာနော်ရတယ်ပဲဟိုတော့ဘာကြီးလို့လဲဗျာဒါလိုလည်းအဲ့လိုပဲဟိုတန်လျာဖြစ်တာပေါ့အမျိုးမျိုးဖြစ်တဲ့ခါကျတော့တထာအကံတော်ကာယနှုတ်တာဘိကဝေအိတရိကထာယတ
Tandabadalabalanda Dadu Sidi and then we the handa Ewa Mahandu Imaya Namadi O de Pegua Pegu Didi Kaya Pada Kaya Kandabadalabalanda Dadu Sidi and Kandabashi letter Doma the Kokuda made that with a Mosui and Mosuia Kandabashi letter Doma. That was the idea, Kajan, or Ewa, Ewa, my in the game to call him and the idea that Madika with the tea. Can you call him and the idea that Madika with the tea? The Zeri devil do it. Shake it on. Shake it on a little music in a little jar. I don't make the Madika's a mean yet, no? Music all over the music, but a little low and commonly. Can you the can? I don't see you or Pelusi Mune. The meaning good, maybe you hear, lower and gomelin, neither, other neither either or the Elusinare Cajaro, Hari da la Manodilla, Madiga Boidri, at a sailor mendilari net. I actually don't want Don Nebono, Madiello Como, a sailor mendilari net, the meaning good, nay, maybe you hear, Dilla Dilla, Dilla Dilla Udagandi, at a meaning good nere come, meaning good young Surabo, the sailor mendilazara. Young lounge will be a hint, don't need Osa. Edios and a minia go, Job Yacajaro, Minia go, Opo wood, Olo wood, Zidi devil, the Luda Cajaro, Genia Mabausa Domesro, Jigo Domin, Nancy in it, Minia Gunera, Gunati Musuia, a Catabia letter to her, the Dadu Zidi de Cajaro. De Herida, Herida Mano di la Cote Dawa, Dila de Lina Dande Dawa. အဲ့တော့ဒီဥစ္စာတွေကိုထူထောင်အဲဒါကလည်းစီရင်နဲ့နေနေပြီးတဲ့ခါကျတော့မအုပ်လို့တာအုပ်လို့ပြီးတော့ရင်သူ့ဝင်နေတာခစိတ်တော်ဝအန်တော်စီနေသူဗဟိမုခေပနာအဲ့ကသူ့ဝင်တာဥဒ္ဒအဋ္ဌကဝဟေတုံးတဲ့အဋ္ဌကဝကတိတော်သူ့ဝင်နေတာခစိတ်တော်ဝအဲ့တော့ရွှေတွေဒီ
Nancy Nelly, Minya Gunera, Moldy, Eddie Tama Shriva, Tedina. A dream my old, Elushina, or good hearted Hardine, Odine, see Mammy go in, and of Bahimu Gibson Bajaro, Shri Odi. A Shri Odi Nebu, a seaman. Inky Gan and Ran the Hadagini Hoddy. A fool, the dam had that, a yard at home to the Bajaro. A fool the long titan, out the long alone, eh? I kick up, hold the long titan, out the long titan, eh, as he did. They are what I do need an acidity in 80 days, saying you do. That do need an acidity. That do need an acidity is Rabuzo. That or you tabernacle. The dead or city di mecca, or Kadabashi, that or you tabernacle, Tammy Nijan. The Maji girl, Ogu come with it. Which is that, eh? Which is that, eh? Druk, druk, which is that, eh? Namna do not know you are. ဒီမှာလူကြီးခံနေတော့ကြာတယ်။ဇင်တိရေးတဲ့နေတိတဲ့စင်တိရင်သူဓာတုနိဒါနာကာလေးဘဟုနာတဏိနာအထောအဲ့တော့ဒီဓာတ်တော်ဒီသဘနာထားတဲ့အခါကျတော့ဥစ္စာအများကြီးဒီပွဲကြီးအတွက်ဥစ္စာအများကြီးလိုတယ်ပေါ့။ကိန်းနုကောစေတကံကရောမာဒီအဲ့တော့ဘသူ့ကိုအကြီးကဲဟိုခန့်ရပါမလဲလို့အဲ့တော့ဒီဓာတ်တော် ဟောဘောဒီစီဒီတဲ့ယွာသားတွေပေါ့နော်အဖွဲ့တွေကနေပြီးစဉ်းစားတဲ့အခါကျအဲ့ဒီကောဂါမဝါဒီကောတိတိအဲ့မှာယွာသရေတယောက်ရှိတယ်အဲ့ယွာသရေကအဟံစေတကောဘုရားတမေငါအကြီးကငါလူကြီးဖြစ်မယ်ငါလူကြီးဖြစ်အောင်လုပ်မယ်ဆိုပြီးရင်လူကြီးဖြစ်အောင်လုပ်မယ်ဆိုပြီးတာဓာတုနိဒာနေအေကံဟိရိညာကောတေတကယ်ရည်တဲ့နော်ငွေတကယ်ရည်ကိုထည့်တယ်သူကအကဲငါလူကြီးဖြစ်အောင်သူအများဆုံးထည့်တကယ်ရည်ထည့်တန်တ
ဒီတိဒနာမိဝတ်နဟရတိအေဝရူပိစေတိရေစေတကောဘဝိတောနတကောဒီကာမဝတိပနာကုဋိတနာပခိပိတောဆေတကောဇာတောဒီဥစ္စာယင်တုအယံနဂရဒီတိဒနာမိဝတ်နဟရတိအေဝရူပိစေတိရေစေတကောဘဝိတောနတကောဒီအဲ့တော့ကာမဝတိပနာကုဋိတနာပခိပိတောဆေတကောဇာတောဒီဥစ္စာယင်တု ဆိုပြီးရင်ဘာသူဟာနေနေတဲ့ခါကျနေတဲ့လူအပြည့်နေတဲ့လူကိုလူကြီးမခန့်ခင်ဘူးเนาะအဲ့တော့သူတို့နေ့ကလူလူလာလိုက်တာတော့ဒေသကထန်သုတ်တော်ဟာအဟံဒွေကောတိယောဓာတ်တော်ဇေတကောဘုဒ္ဓမြတိဆိုတဲ့ခါနှစ်ကလေးလူအင်းတော်ဟာမေဝဇေတကောဘုဒ္ဓမြတိတိတ်တော်ကောတိယောဓာတိအသုံးကလေးဖြစ်သွားတယ်အေဝံဝတ္တတဝါတဲ့ဝတ္တတဝါနဂရဝါတိအထကောတိယောဓာတိအဲ့တော့နဂရဝါတိမြို့မှာနေတဲ့ မြို့တရေဟာရှစ်ကလေးဖြစ်သွားတယ်ကျမကာမဝါဒီပဏ္ဏဂေဟေနဝကောတိဒနာမြေဟာဒီရွာတစ်ထင်းကသူ့မှာရှိတာမဟုတ်အကုန်လုံးမှာကိုးကလေးပဲရှိတာအဲကိုးကလေးပဲချမ်းသာတာသူကဖယောက်ဆိုလေလံဆွဲပြီးတော့ရန်နေကြတယ်ပြောက်ပွဲလုပ်နေတာအဲ့တော့နဝကောတိဒနာမြေဟာအထီးတဲ့နဂရဝါဒီနဲ့ဆက်တာလေးသာကောတိတန်ဟိုကကလေးလေးတဲ့ချမ်းသာတာဟိုမြို့တရေဟာဒီက ကိုယ်ကလေးမရှိတဲ့တော့တသမာကာမဝါဒီစိတ်နေသည်အဲဒါကာမဝါဒီရွာတစ်ရက်ဆင်းတာအဲသစီဟာနဝကောတိယောဓတ္တမိအယံတဏအယံဓတ္တကောတိယောဓတ္တမိဒီဝုခတိငါကိုယ်ကလေးလူလို့ရှိရင်သူကတော့စေကလေးထပ်လူအောင်ပါပဲအထမေနိဒနာပါဘောပညာရေးတည်းအဲ့တော့ငါလူကြီးလည်းဖြစ်မှာမဟုတ်ဘူးငါပစ္စည်းဥစ္စာကုန်ပြီးတော့ရင်နိဒနာပါဘောဘာမှမရှိတဲ့သူဖြစ်ငါဖြစ်သွားလိမ့်မယ်တော့ဧဝမဟာအဲ အဲ့တော့လူပိသာခုနှစ်ကလေးရှစ်ကလေးဝင်နေပဲခုနှစ်ကလေးဝင်လည်းပဲသူလူလာသလိုလူလိုက်တယ်လူလိုက်ရုံနဲ့မကဘူးနောက်ဆုံးဒီရွာတစ်ထည်ကိုမြို့တစ်ထည်ကိုမနိုင်တော့တဲ့ခါကျတော့သာဗုဒ္ဓတာတော်ဆိုတာစေတီယတာစေတီယတာဓာတော်ဝိသံမိဒါမယားနေတဲ့ကောအကုန်လုံးစေတီကိုဒီကတ္တဝဗျာရှင်ဓာတုစေတီဓာတ်တော်တွေကို ยีซูပြီးတော့အဲတဲထားတဲ့ဒီဓာတုစီရီကိုအကုန်တပွားလုံးလှူလိုက်တာဒီဖယားရဲ့ကျွန်းနေအဖြစ်နဲ့လှူလိုက်တာအဲရွာတရေရပြီးတော့နာဗုဒ္ဓတာတော်ဆိုတာစေတီယတာတာဆိုအဲ့တော့ဒီဇေရီတော်ရဲ့ကျွန်းနေဖြစ်ဖြစ်ဖြစ်ပြသည်ဆိုပြီးတော့သူတို့ကိုသူတို့စေရီရဲ့ကျွန်းနေဖြစ်နေသူတို့လှူလိုက်တာသူတို့ကိုသူတို့လှူလိုက်တာတန်တာဗုဒ္ဓတာတာသူနိတာရောတဲ့ဒါကလည်းပဲ9ယောက်ချွေးမှလည်းပဲ9ယောက
ဘုရားကိုယ်တော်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 ဘု
အမျိုးသရီးရမနိုင်တော့ဘူးနောက်တော့အဲဒီဘွားသရီးကိုပဲအကြီးကဲခံလိုက်ရတယ်။အီတီတေးတယ်နော်သောလန်တာဘီဇန္နာစေတီယတာဒါတာဟေတုံရထဝါဒီနောပနာတေပူဇိတာအကံသူတဲ့အဲ့တော့ရထဝါဒီနောအဲ့တော့ဟိုကုဏမျိုးသရီးရအဲ့ဒီပုဂ္ဂိုလ်ကိုသူတို့ကဘုရားကိုလူကြတဲ့ခါကျတော့သူတို့ကျုံအဖြစ်ခိုင်းတာပေါ့။အေဝန္တန်နေပြီစေတီယမျိုးပါပရိဇဂတိဝါရဝတာယုကံထတ်တော်တော်ဆုတာ။ အဲ့ဒီလိုအဲ့ဒီလိုနဲ့စေဒီမှာအဲ့စေဒီဖျားကြီးမှာကျွန်နေဖြစ်နေအလုံးကြီးဖြစ်နေနေပြီးတော့အဲ့ဒါဇေရီယတန်ရှင်ရာစအကုန်လုံးသူတို့သူတို့တကွာလုံးလှူလိုက်တဲ့ဆိုတဲ့အခါကျတော့သူတို့အသက်ထက်ဆုံးအဲ့ဒီမှာပဲနေပြီးတော့ရင်အဲ့ဒီကနေစုတည်တဲ့အခါကျတော့ဒေဝလောကီနိဗ္ဗာန်တင်သူနတ်ပြည်မှာဖြစ်နတ်ပြည်မှာဖြစ်ပြီးတော့တေသာဧကံဗုဒ္ဓန္တနာဒေဝလောကီဝတ္တန်တိသူဣမံသမေ
ကိုဦးဇင်းတို့မြတ်စွာဘုရားလက်ထက်ကြတော့အဲ့ဒီတုန်းကမယားကတတော်ဆွေးတော်တတော်ဆွေးတော်ဟာသာသာကြီးတိတိနဲ့တထေသမီးလာဖြစ်တာသူတို့ကတော့တထေသမီးကြီးမယားကတထေသမီးဖြစ်ပြီးတော့ကျန်တဲ့သားခုနှစ်ယောက်ချွေးမခုနှစ်ယောက်နဲ့ဟိုခင်မောကတော့မုံဆိုးတွေလာဖြစ်တာနာကုမာရီကဟုတ်တော်သောတာပတိဗလံပါဘူးနီအဲ့ဒီမှာတထေသမီးဖြစ်ပြီးတော့သောတာပန်ဖြစ် အဲ့ဒီမှာဒီမှာပါဠိကိုမြတ်စွာဘုရားပြောတယ်ဆိုတော့အဋ္ဌိဋ္ဌသစ္စန္တပါဏပရိသဏိနာမပရိယာတိတတ္တသမိကောတံပရိဝတ္တမနောကန္တဝနေတာရကုလိနိပတ်တိအဲ့တော့ဘာကြောင့်ဒီမုတ်ဆုံးမျိုးမှာလာပြီးတော့ရင်ဖြစ်ရတာလဲဆိုတဲ့အကြောင်းလေးကိုတော့ဒီမှာတော့ဘာကြောင့်ဆိုတာဒီတိကျကျမြတ်စွာဘုရားပြောမှာဒါပဲနဲ့ဟိုဒီဒီစာအုပ်ထဲမှာပေါ့နော် ဒီတိကျညွှန်တာမှာလေပါဠိပဲပြောလို့ဆိုအဋ္ဌိဋ္ဌသစ္စာလေးပါးမမြင်အသေးသောသစ္စာလေးပါးရှိတဲ့ပုဂ္ဂိုလ်ဆိုသစ္စာလေးပါးကိုမမြင်သေးတဲ့ပုဂ္ဂိုလ်ဆိုတော့ဥစ္စေဘာလဲဆိုတော့ပုရုဇဉ်ပေါ့သစ္စာလေးပါးကိုမြင်ပြီးပြီဆိုရင်ခုနသောတာပန်အနေဆုံးရှင်ဟာသောတာပန်ဖြစ်ပြီအဲ့တော့အဋ္ဌိဋ္ဌသစ္စာကသစ္စာလေးပါးကိုမမြင်သေးတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်တွေ
ကိုယ်ရေပြိတ္တန်နေနေခြင်းဟာအမှန်တမ်းပဲဝင်နေတယ်ဆိုတော့ကကုဏကမရတာတထေးမျိုးမှလာပြီးပြောကျန်တဲ့ပြည်ကဆိုတော့မမဟုတ်ဘူးမှတော့ပြင်ဖြစ်တာအဲ့တော့ကုဒုဇင်နေရဲ့ပြိတ္တန်နေဟာဒီကတော့ဘာမှပုံနေကြချင်ရှိုးလို့မရဘူးလို့ဆိုလိုချင်တာနော်အဲ့တော့ဒီဘက်ကိုရေဟာဒီဘဝရဲ့အမျိုးမျိုးတွေကျင်လည်ခဲ့ပြီလို့တနည်းအားဖြင့်မှာတော့ ဒီတထေသမီးရတို့တဲ့ကာသွားတာရှိပါမယ်နော်အဲဒီသွားတဲ့ကုသိုလ်ကပဲဒီမှာလာပြီးတော့တထေသမီးဖြစ်တာတထေသမီးဖြစ်ပင်လည်းအဲ့တထေသမီးရဒီဘက်ကမိုးဆိုးမျိုးတဲ့ခါလာပြီးတော့ဟင်ရောက်တထေသမီးဖြစ်တော့သူကသူ့အတွက်ကသူ့ဘိုးဘွေကကောင်းတော်တာပါပြီတော့အစိုးရတော့တာပဲဖြစ်သွားတာဖြစ်သွားတဲ့အပြင်အဲ့ဒီတို့လုတ်ခဲ့တဲ့ကုသိုလ်တွေကပဲဒီပုံဒီမိုးဆိုးဖြစ်တဲ့အချိန်မှာအဲ့ဒီမိုး
ก็ไม่ได้ไปเลยเนาะเออเมษาเนี่ยก็ไอ้ดีโหลนี่ပြောတာရှိတယ်ပေါ့เนาะတန်သာသဟာဒသနနေနေวะအဲ့တော့အခုနပြောတယ်ဘာဖြစ်လို့မြင်မြင်ချင်းခုနတော့ရပါသူချက်ပါလားမြင်မြင်ချင်းเนาะဘာဖြစ်လို့ဒီမုတ်ဆိုးပုံပါဒီတစ်ထည့်တစ်ညတော့ပြင်တက်မှတ်နဲ့စိတ်တော့ဖြစ်ရမယ်ဆိုလို့ရှိရင်အဲ့ဒီလိုဖြစ်နိုင်တဲ့အကြောင်း 3မျိုးရှိတယ်နော်အဲ့နှစ်မျိုးအကြောင်းနှစ်မျိုးရှိတယ်အဲ့အကြောင်းနှစ်မျိုးကမဟာဓာတ်တဏ္ဍာနေဝတိတိဒီတရံပုပ္ပတိနေရောအစောတတိတယ်နော်ရှေ့လုံးကမြင်မြင်ချင်းသူ့ကိုမြင်လိုက်တာနဲ့ရှေ့လုံးကဟိုအတူတူပေါင်းနေတဲ့ဘဝတွေအများကြီးပဲခါချာလေးအဲ့ဒီအချိန်နဲ့ပဲသွားပြီးတော့ဟင်ချက်ချင်းမြင်မြင်ချင်းသွားပြီးတော့ဟင်တက်နှစ်တက်မိတာအဲ့တော့အဲ့ဒီလိုမြင်မြင်ချင်း အခုလိုမျိုးချစ်ခင်နှစ်သက်ဆုံးမဲ့တယ်ဆိုတဲ့ဥစ္စာကအကြောင်းမျိုးရှိပါတယ်ပုပ္ပိဝါတဏိဝါဒိနာပိစ္ဆုပန္နာဟိဒိနာဝါ
အဲ့ဟုတ်ပြီဝါသဏိဝါသိနာဆိုတာရှေ့ရှေ့ဘဝအဆက်ဆက်တည်းရမိမိတို့တွေဟာအတူတူနေထိုင်ခဲ့ကြတယ်အတွေ့အကြုံလည်းပါတယ်အဲ့တော့ရှေ့ရှေ့ဘဝကလင်းမြားဖြစ်ဒီဘဝလင်းမြားဖြစ်ရမယ်ဆိုတဲ့ဥစ္စာမျိုးတော့မဟုတ်ဘူးရှေ့ရှေ့ဘဝကအတူတူနေထိုင်ခဲ့တယ်ဆိုတာလင်းမြားဖြစ်လည်းဖြစ်မြန်သားသမီးနာမည်ဖြစ်လည်းဖြစ်ရင်ဒီကိုအနေနဲ့လည်းပဲဖြစ်ရင်ဖြစ်မယ်
ဒီကြောင်းတွေကြောင်းနောက်ပြီးတော့အခုလက်ရှိနေတဲ့ပြဿနာဘဝမှာတယောက်ကျိုးတယောက်ဆောင်ရွက်ကြတဲ့အတွေ့အကြုံတွေကြောင့်ဒီပုဂ္ဂိုလ်သတ္တဝါတွေမှာတယောက်နဲ့တယောက်ဟိုချစ်ခင်ခြင်းနှစ်သက်ခြင်းဆုံးမခြင်းဆိုတာ ဖြစ်ပေါ်လာတာအဲ့တော့တယောက်နဲ့တယောက်အိမ်အောင်ကြတယ်တယောက်နဲ့တယောက်ပေါင်းဖို့မိကြတယ်ဆိုတာအဲ့ဒီအကြောင်းတစ်ကြောင်းညောင်းနေနော်တကူကဘာလဲဆိုရင်အဲ့ဒီတယောက်နဲ့တယောက်ပေါင်းဖက်မိတယ်ဆိုတာကျင်းနေတယ်တကူကတော့ရှေ့ဘဝကဒီစက်ပါခဲ့လို့ရေစက်မပါရင်ဘယ်လိုမှဘယ်လိုမှမလုပ်ဘူးဆိုတော့ဆုံးနေကြည့်လို့မရဘူးအဲ့ဒါပဲအဲ့ဒါပဲကဲရေစက်ကလည်းအဲ့ဒီလောက်ပဲ เออแล้วเหรอเออแล้วแกก็ยีเสร็จก็เลยให้เราเออใช่ดิแล้วก็ชื่อโกบายะเนี่ยนะอาจารย์ตัวอย่างมาชื่อดิปิสุบันน่ะอีตินน่ะว่ะปิสุบันปิสุบันมาตู่อโจกูอโจสั่งยั่วไปมาองค์มาตู่เหยกองโจกูเหยกองโจเตี่ยวเนี่ยเดี๋ยวตู่กองโจกูกองโจสั่งยั่วไปมาตู่อโจสิว่ากูอโจสิว่าเออเตี่ยวเนี่ยเดี๋ยวตะบอดะไม่ไต่สั่นจ้ะเหรอคือไอ้ปกปู่เนี่ยอ่ะว่าผิดใส่กูว่าเออเนี่ย အဲ့တံများလာတဲ့ခါကျရင်ပို့ဖို့များလာတဲ့ခါကျရင်မတည့်တော့ဦးဇင်းတို့ဟိုနောက်မြတ်ကြီးတော့ဟိုနည်းနည်းဆန္ဒပွားတော့ဟိုစာတင်သားတွေရှားကြတယ်ဟုတ်စာသားပါတယ်နော်စာသားတော့ရှားတဲ့ခါကျတော့ဟိုဆရာကြီးကအော်ရပေးတဲ့ခါပြီးမှဆိုရင်ဆုံးဝင်ရောက်လို့ရှိရင်ဦးဇင်းတို့ကဟိုနည်းမြတ်မှာဆွမ်းစားရတယ်ဆိုတာဆွမ်းခံထွက်ဆွမ်းခံထွက်တဲ့ခါကိုရလာတယ်ဆုံးခွက်တွေကိုအဲဆုံးကြောင်မှ
the big quad you, the big air hang quad you, going to do your bar, a jaw to a jaw, hang on bar. Bomb your head, so on the bed, so on your bar, who don't know at the video who could be you like your, who don't go piano. So on, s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 o on, don't want to go to my, debut, so on. And a boy, why you're the guy, the children are the way. Why kind of solution? Lunch is like, shall I Liam Bay Motor Gajaro. Lunch, you hang on with you. I don't be honest here. Oh, the Kali Kua. Oh, who caught him? Wada Bada, Jenna Bada, didn't even lose. So, when you're by my body, for whom I go along like that. At a Panama, at a Panama, they have a Pombiara. I go no hello, Pombiara. At the show, I like the detail, which is in young water. ก็เลยยังไม่ได้สู้เจ๋ยเดียวอย่างนี้สู้ไม่ได้เอ๊ะแล้วจะได้ดูอ่ะไปไม่มาไปจ้ะไอ้แกจะเอาโอ้เสียพ้นนี่เนี่ยเนี่ยโอ้อะไรไปได้กันมาไอ้ซ่าเนี่ยตอดซ้ายตอดนี่เนี่ยปัดตะบิแล้วเนี่ยนะโหเดียวเนี่ยเดียวง่ายๆโหดิโหกูจิเนี่ยยောက်ดันเนี่ยตะบิเนี่ยก้าวหน้าดิกุ้งขับไปเลยพุ่งไปไม่ผิดกูเนี่ยน่ะส่งมาจ้ะส่งมาจ้ะไอ้แกจะ ပါလေဟိုသူကအဲ့တခါကြီးတုန်းကယနေ့အကြောင်းလေးသူကပြောပြတယ်အဲ့တော့အင်မတမလေးစင်းရဲတယ်စင်းရဲကကြတော့သူတို့မှစားရဲကကြတော့ဟင်းလေးရမှာရှိတာမှာတတုံးရှိတာအဲ့တော့ဟိုစားမှဒီမှာနှစ်ယောက်အဲ့တော့အဖိုးကြီးလုပ်တဲ့သူကလည်းပဲဟိုဤစားလေးဟိုကဥပြော့တယ်ကွာဒါကြီးဟိုကဥပြော့စားလေးပြော့စားလေးဒီကလေးကသူမှမစားလေးတော့နော်အဲ့တော့ဘယ်သူမှမစားဘူးကွာခုနပြောလို့ချင်းရဲ အဲ့တော့ဘယ်သူမှမစားဘူးကွာခုနပြောလို့ချင်းရဲတော့ဟိုသူအကျိုးကိုအကျိုးကြည့်ရအောင်အဲ့လိုခါကြတော့မစားဘူးပြင်မယ်လို့လည်းပဲသူတို့ထမင်းသားတဲ့ကိစ္စတော့ပြီးပါလားဒါသူအကျိုးကိုအကျိုးမရှိဘဲနဲ့ကိုရတယ်ဟိုအရင်စားပါတယ်ဒါပြဿနာလောဘကြီးရတာဆိုတဲ့ဥစ္စာမျိုးကစကားတွေအဆုံးထွက်လာပြီးရင်ပြဿနာတွေကအဲ့ရနေစကြတယ်အဲ့တော့အခုဒီဘဲဘဝမှာလာပြီးတော့တယောက်နဲ့တယောက်တွေ့ဆုံကြတယ်
Now, eh, di bawah, maguna lo,
ရင်းသက်ရှိတဲ့ပြီးတော့ဒီကနေ့တခါပြန်ပြီးရင်ပြောင်းတဲ့တရားဟိုစကားမပြောနိုင်လောက်အောင်မုန်းသွားတယ်လည်းမရှိဘူးလားတဲ့ရှိကြတယ်တန်းတဲ့အရန်ခင်မင်းရဲ့ရင်းနှီးတဲ့နောက်နှစ်တေချာပြီးတော့ပြန်တွေ့တဲ့ခါကျတယောက်နဲ့တရားဟိုစကားမပြောနိုင်လောက်အောင်မုန်းပြီးသွားတယ်လည်းပဲမရှိဘူးလားတဲ့ရှိတယ်အဲ့ဒါဘာကြောင့်လဲဆိုရင်ခုနကပြစ္ဆုတ်ပန်နာဟိတ္တိဟိတ္တဆိုတာမရှိလို့နောက်ပြစ
ตั้งแต่เดียวมะก้องเนี่ยกูเมียนล่ะเนาะมะก้องเมียนล่ะเนาะตั้งแต่เดียวขวาเพี้ยจ้ะแล้วปิตุปุพพิวัตตนิวัตินะปิสุปันนาหิเตนาวาเอวันตันสายะตันสายะติเปมาอุปปลังวายะท้อตะกีสุแล้วสอบเนี่ยฮะตั้งแต่เดียวป้องพอจ้ะเลยสุล่ะอะอุปปลังวายะท้อตะกีดิตั้งเนี่ยยีมาจาบ้านป่วนหาล่ะฮะชุ่นเนี่ยยีเนี่ยญุนติอุตัวอาจารย์จ้ะ ဒီကြမ်းဖြစ်လာရတယ်လို့ပဲတဲ့เนาะအခုဒီပုဂ္ဂိုလ်သတ္တဝါတွေမှာတယောက်နဲ့တယောက်ချင်းချင်းဖြစ်တယ်ဆိုတာလည်းပဲရှင်းပြတော့ကအတူတူနေခဲ့သလိုတော့ဒါမှမဟုတ်ဒီဘက်ဘုရားမှာတယောက်ကျိုးတယောက်ဆောင်ရွက်ခဲ့ကြသလိုတော့အဲ့ဒီအကြောင်းတစ်ပါးကြောင့်ဖြစ်ပါတယ်ဆိုပြီးတော့ဟင်လက်ဆိုပြဟာဒီကြမ်းမှာတော့ဖြစ်ဖြစ်ဆုံးဆုံးပဲခုနတထေးသမီးရဲ့မြင်မြင်ချင်းမေတ္တာတက်ဝ
macong look at it, chain one, do you give it? Tiba my dad, also Pietra. And I said, what I want to be a ha. The Buddhism, yet. Pretty dandy, dinijin. Tanda yaho, let bandy at Yapama. A didija machine, Bama Pompekaja, Yolumiahu, Edo, Tibogo, Dimadi, Nabi Yomalule. ပုံဒီကကြမရှိဘူးဘာတထိပ်ဖြစ်လိမ့်မယ်လို့လည်းပဲပုံဒီကကြမရှိဘူးဘာဖြစ်လို့လဲဦးဇင်းတို့မှာကုသိုလ်အကုသိုလ်တွေဟာရဲ့ရောပြန်ပြီးတော့နေတာတော့ဆိုတော့အဲ့တော့သူအကျိုးပေးတရားဖြစ်ပြီးတော့ရင်နေကြရတာ ปานิสิวะโนมะตะคะเทริยะปานิณังโนตะมุตตะปะตะมีตะมันเวติณัตถิบาเปนอะโภกะโรเลมะมาชีเนเลติสิโกกะโรเวกุเลโสเสมะเตนะเตโตอะหุโสเสนาอิชิเนติมะปาหุมะปิโรตุมะปาหุอะเยติ
Tabibi Drasidi and Brizaki do a Tala Kamanda Nuba in a Totabadi from a Bodadi. A Totaban, Epogu, Totaba, Computer, Madame Sahin, Sidi and Brizaki doa. Sidi Malo Jibu, eh? Sasha will be a Zidi Dodinia Sadi, Logibu, any good here, Kamuja. Totaban, so yet, Jumu to be up here, Kaza. พระญาติจนนี้เนี่ยผู้ได้เนาะอืมอ่ะพระญาติก็เนี่ยหลุดจุ้ยบ่จมเสินน่ะพระญาติหลุดจุ้ยบ่หลุดจุ้ยหลุดออก